OK ဒီမှာကျွန်တော်ကင်းမလေးဆက်ချင်းနှစ်ပြည့်မွေးနေ့လေးကိုကျွန်တော်ပုံစံချိန်ပေးမယ်လုံးဝခဏရင်ဘလို့မွေးနေ့ပွဲသွားဆက်ရှင်နော်မွေးနေ့ပွဲအတွက်ကျွန်တော်အခါမှဘယ်သူမှအဲ့တယ်ပေါ့နော်အဲ့တယ်ကိုအခါမှမလုပ်ပေးဘူးတဲ့ပုံစံလေးတို့ကျွန်တော်လုပ်ပေးမှာ BPI ဒါကတော့ကျွန်တော်လည်းဒီနေ့ကအားလို့ပေါ့နော်ပုံမှန်တော့ကျွန်တော်မလုပ်ပေးဖြစ်ဘူးအဲ့ဒါကျွန်တော်တို့စတုံးထုံးပေးမယ်ဘယ်လိုစတုံးလေးဘယ်လိုဘုံကိုကိုလေးလာဘယ်လိုခေါ်လဲဘိုဒီပတ်တီကလေးလေးပေါ့ဖွေယိုဖရဲလေး तू ကအရန်တိတိကြကြိုင်မကြိုင်ကျွန်တော်ဖွေယိုဖရဲလေး तू နဲ့ဘယ်လိုလိုက်မလဲဆိုကျွန်တော်လိုက်ကြည့်လိုက်ကျွန်တော်နောက်ကျနေပြီဆိုတော့တွားရမှာနော်မွေးနေ့ပွဲဒီညတွားကဲမှာလားဟာလားဟုတ်တော့ကဲမှာစိတ်ရမှာကဲဟမ်စိတ်ရမှာကဲတွားကဲမှာနော်မွေးနေ့ပွဲ okay ဟုတ်ပြီမွေးနေ့ချင်းလေးကိုလှဆောင်လုပ်ပေးရမှာပေါ့Kampena ay ni sawa marit Pipra ay teka manaut ga Siya nitog na pong ay ba ay mamikoy matakla Ang jalang mama tu Bibiyaw lang mong